အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးမင်္ဂလာပါဒီကနေ့ညက Barcelona သင်းရဲ့ Olympic Stadium ပေါ့လေဒါ Olympic ကွင်းကြီးမှာ Paris Saint-Germain နဲ့ FC Barcelona သင်းက Champion League Quarter Final ဒုတိယအကြိုကမ်းမယ်တခါ Germany မှာ Borussia Dortmund နဲ့ Atletico Madrid တို့ရဲ့ကံတဲ့ပွဲမှာဒီကနေ့ညက Javi အတွက်ရော Barcelona အတွက်ရောနောက်ကြာအထရဂူမတ်တွေရော FIFA ရဲ့ Club World Cup ရဲ့နောက်ထပ်တနေရာအတွက်အဆုံးဖြတ်ပေးမယ်ပေါ့လေစပိန်ကနှစ်နေရာကျန်တယ်နှစ်နေရာမို့တနေရာပဲကျန်တယ်တီကိုနဲ့ဘာဆိုနာက head to head ဖြစ်နေတယ်အထရဂူမတ်တွေကဘာဆိုနာရှိနေတဲ့ Champions League position ကိုတောက်လျှောက် live match ဖြစ်နေရင်သူက Club World Cup ပြိုင်ပွဲကို2025 American မှာကျင်းပမယ်ပြိုင်ပွဲကိုဝင်ခွင့်ရမယ်တကယ်လို့အထရဂူမတ်တွေတက်ဘာဆိုနာကတဆင့်ကျော်သွားရင်ဘာဆိုနာဟာ FIFA ရဲ့ Club World Cup ပြိုင်ပွဲကိုဝင်ခွင့်ရမယ်ဒါက on the line မှာအခုဒါပေမဲ့အခုလောလောဆယ် Javi ကဘာဆိုနာအသင်းနဲ့သူ့ရဲ့အနာဂတ်နဲ့ပတ်သက်လို့ထပ်ပြီးတော့ Champions League interview မှာထပ်ပြောတယ်။ဘလို့အခြေအနေဘလို့မျိုးအနေထားမှာပဲဖြစ်ဖြစ်ယာဒီကုံမှာဘာဆိုလိုနာအသင်းကနေယာဒူးကသူနှုတ်ထွက်သွားမယ်လို့ဆိုထားတယ်။လာပိုတာကရောဒူဒီယာဥက္ကရာကရောနီးမျိုးစုံနဲ့သူ့ကိုတားဆီးပြီးတော့ဖြောင်းဖြားနေတယ်။ဒီနေရာမှာ Champions League ဖလားကြီးကိုလက်ဝဲကင်ပြီးတော့အောင်ပွဲခံခဲ့ရင်တောင်မှဝင်းဘလေးဖိုင်နယ်အပြီးမှာယာဒူးကနှုတ်ထွက်သွားမယ်ပြောချင်တာကချန်ပီယံလိဘိုးဆွဲသွားရင်တော့ဘာဆိုနာနီးပြားကဆက်ကင်မှာမဟုတ်ပဲအသင်းကနှုတ်ထွက်မယ်လို့အဲ့လောက်ထိပြတ်သားတယ်ဆိုတော့ဒီခါလေးကျတော့ဒါကကစားသမားတွေပေါ်ကို mindset တစ်ခုဖြစ်သွားပြီးတော့မှအသင်းရဲ့အောင်မြင်မှုအတွက်နောက်ထပ် motivation တစ်ခုလာလို့ပြောစရာဖြစ်တယ်ဘာကြောင့်လဲဆိုတော့ဘာဆီလိုနာဟာဂျာဗီကယာဒူးကထွက်တော်မယ်ဆိုပြီးတော့ပြောပြီးကြဲကနေနောက်ဆုံးကစားခဲ့တဲ့ပွဲစဉ်တွေမှာ၃ပွဲပဲတည်ကြတယ်။ဂရနာဒါကိုတည်ကြတယ်။နာပိုလီကိုပထမကြော်ချန်ပီယံလိမှာတည်ကြပြီးတော့အတ်လက်တစ်ကလပ်ဘီဘာအိုကိုလာလီဂါမှာတည်ကြတယ်။ဆိုတော့အဲ့လာလီဂါမှာတည်ကြတဲ့ပွဲအပြင်မှာအခုဘာဆိုနာသင်းရဲ့နိုင်ပွဲကအိုဆာဆူနာကိုနိုင်နေဒီအိုကိုဒီပိုဒီပိုအာလာဗက်စ်ကိုနိုင်နေဆယ်တာဗီကိုကိုနိုင်နေဂီတာဖီကိုနိုင်နေမာယော့ကာကိုနိုင်နေအတ်လက်ကိုမက်ထရစ်ကိုနိုင်နေလက်စ်ပါမာကိုနိုင်နေကာဒစ်ကိုနိုင်နေလာလီဂါ၁၁ပွဲမှာ၈ပွဲနိုင်တယ်၃ပွဲတည်ကြတယ်ချန်ပီယံလိမှာ၂ပွဲနိုင်၃ပွဲတည်ကြတယ်ပါရစ်စိန့်ဂျာမင်ကိုနိုင်တယ်နာပိုလီကိုနိုင်တယ်နာပိုလီကိုပထမကြောတည်ကြတယ်ဆိုတော့သူကအခုစုစုပေါင်း16ပွဲကင်ပြီးသွားပြီဒီလိုကြီးညာတာ16ပွဲမှာဒါဘယ်လိုပြောမလဲဆိုတော့သူအဲ့လိုကြီးညာတာစုစုပေါင်း17ပွဲဆိုတော့စုပေါင်း3ပွဲဆိုတော့14ပွဲ14ပွဲမှာ17ပွဲနိုင်3ပွဲတည်ကြောက်ခမန်းလီလီပဲအဲ့ဒါကကစားသမားတွေကို motivation ပေးလိုက်တာလားဆိုတော့ပြောစရာဖြစ်တယ်။ Lewandowski ကရာသီဘွက်တစ်လျှောက်လုံးမှာလူပိုနေနဲ့ Barcelona မှာကစားနေရသည့်တိုင်အောင်ဒုတိယရာသီဘွက်မှာအကောင်းဆုံးကစားသမားတွေကတယောက် Barcelona ရဲ့ leader ဆိုလဲဟုတ်တယ်။အကောင်းဆုံးတိုက်စစ်မှာဦးဆောင်နေသူတယောက်ဖြစ်တယ်။အခုလက်ရှိမှာ Barcelona ဟာဇက်တိုက်ကင်းလင်းရှိတယ်ဇက်တိုက်ရနေတဲ့အချက်ပဲ။နောက်ပိုင်းပွဲစဉ်မှာ Barcelona ရဲ့ရလက်ကကြောက်ဖို့တော့ကောင်းလို့ FC Barcelona အသင်းကနောက်ပိုင်းမှာတောက်လျှောက်ကလင်းချီတွေကြီးပဲရပြီးတော့အခုဘာဆိုနာအသင်းကလုံးဝမထင်မှတ်လောက်အောင်ကိုဒါဘယ်လိုပြောမလဲဒါအကောင်းဆုံးကစားသွားတဲ့အခြေအနေမျိုးဖြစ်သွားတယ်အခုလက်ရှိအနေထားရဘာဆိုနာအသင်းကဒီဒီယာဒီမှာတကယ်ကိုမထင်မှတ်တဲ့အခြေအနေကျွန်တော်တို့အစောပိုင်းတုန်းကဘာဆိုနာကတရားဒီလုံးမှာအပ်ပန်တောင်းအရန်ဖြစ်တဲ့အချိန်မှာအခုဗျာကာဒစ်နဲ့ပွဲမှာကလင်းချီရတယ်ပါရစ်စင်ဂျာမင်ဘွယ်ကိုဖယ်လိုက်လာလီဂါမှာနော်လက်စ်ပါမာကိုကလင်းချီရတယ်အတ်လက်တီကိုမက်ဒရစ်ကိုကလင်းချီရတယ်နာပိုလီကိုပွဲဖယ်လိုက်မာယော့ကာကိုကလင်းရှိရတယ်အတ်လက်တစ်ကလပ်ဘီဘာကိုကလင်းရှိရတယ်ပြီးတော့မှဆယ်တာကိုသူတို့ဂိုးပေးရတယ်နောက်ဆုံး၅ပွဲဆက်တိုက်လာလီဂါမှာကလင်းရှိရတယ်ဒါဟာတော်တော်ကောင်းတဲ့မှတ်တမ်းဒါဟာတော်တော်ကောင်းတဲ့မှတ်တမ်းပဲဗီလာရီယယ်ကို 5-3 နဲ့သူတို့အိမ်ကွင်းမှာရှုံးပြီးတဲ့အချိန်မှာယာဒူးကနှုတ်ထွက်မယ်လို့ဒီဂျာဗီပြောပြီးတဲ့နောက်ပိုင်းမှာတောက်လျှောက်ရလက်ကောင်းတယ်အခုမနစ်ကအကောင်းဆုံး defensive performance ဖြစ်တဲ့ခန်စစ်ကိုကိုယ်တော်မရော performance ကဘာဆိုနာခုနောက်ပိုင်းပွဲတွေမှာတောက်လျှောက်တွေ့တာအိုဆာဝူကလင်းရှိရတယ်သူတို့ကလင်းရှိမရတာဗျာအလာဗက်စ်ကဂရနာဒါရဲ့ဆယ်တာရဲ့အဲလာလီဂါမှာအဲ့၃ပွဲပဲကလင်းရှိမရတာပြီးရင်ချန်ပီယံလိမှာနာပိုလီချန်ပီယံလိကတော့၃ပွဲလုံးကလင်းရှိမရဘူးလေနာပိုလီကို၂ပွဲ၃ပွဲနိုင်၃ပွဲသေး BSC ကိုသေးဒါပေမဲ့ဒါဟာဘာဆိုနာအတွက်အကောင်းဆုံးအခွင့်အရေးပဲဆိုတော့ဂျာဗီရဲ့ယာရုနှုတ်ထွက်မယ်ဆိုတဲ့ဇကားကဘာဆိုနာရဲ့အောင်မြင်မှုအတွက်တွန်းအားတစ်ခုအနေနဲ့ချန်ပီယံလိမှာဘယ်လောက်ထိ effective ဖြစ်မလဲဘာဆိုနာကရောသူ့ကိုဆက်စီးတော့နိုင်မလားဂျာဗီကတကယ်ထွက်မှာလားဂျာဗီရဲ့အပြောင်းလဲယာဒူးကကြင်ညာလိုက်တဲ့ဒါအပြောင်းလဲကဘာဆိုနာစီးစင်းကိုအကောင်းဆုံးအပြောင်းလဲဖြစ်နိုင်တဲ့ tended round ဖြစ်သွားနိုင်မယ်မက်ဆေ့ချ်ကိုလို့ထင်တာပါရစ်စင်ဂျာမင်ကိုကြော်ပြီးဘာဆိုနာစီမီတက်နိုင်ပြီးတော့
all the way final ထိရောက်သွားနိုင်တာဘယ်လိုမြင်ကြလဲ comment မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်